Ladies and gentlemen, I'm Sango. My name is Wife Guru again from sandigura.org. And in the case of our post-model, this is our post-model. They are also a method called Tambo Toji de Batwalale, which is a reader who to allow. And so I really do be baby or tie day if she told me to let two be baby to ya, almost with our for each. So we are the post deal, draw time post up here, do be by line. Other thing, do be by line by alarm. Reorder the Kuya, I'm a reorder number de Pramadina, Ria Jena, a reorder number next to Yala. Or Pramadin Yala, a reorder here, Martha, your daughter time, tied the illusion of the Joe, tied the Luna for Ivo. I go on Balomale, I go to my way, I'll put the Pramadin to be by a tied air, PHP will be, to Riaji to be by a tied air, Lara Vetu, yeah, Tariaji to be by a Taria Orcha, a re, a Jason Orja, yeah. Idea, particularly, the value of PHP will not have a claim, and I call you that way. PHP will be larva to do here, PHP will have a yarling. And I'm a joining my library of dogs, I can go get in a little line. Be as a library can, I mean, that's why into the hoodie yarling, I don't go by. No, Joe Bama or Malula, what Joe Luda Vile, post model pandia, two dress of Joe or post TV, she that she did. ဒီတားလဲရှိတယ်အဲဒီမော်ဒယ်ကိုကျွန်တော်တို့ရဲ့ဟာဒီဝတ်ဒေါ့ PHP အနေပြီးတော့ US post ဆိုပြီးတော့အဲဒီဟို application ရဲ့ post model ကိုသုံးမဲ့တဲ့ခြေညာလည်းပြင်ကြအောင်အဲ post ကမှ all method ကိုခေါ်လိုက်တယ်သူရှိမှတ် data အဲ့တော့မိတ်ဆွေတို့ပေါ့ပေါ့လေဗျာကျွန်တော်မော်ဒယ်တစ်ခုဖန်တီးတယ်ပို့စ်တစ်ခုဖန်တီးရယ်နော်အဲ့တော့ကျွန်တော်မိတ်ဆွေတို့ပို့ပြီးတော့ပေါ့အောင်နောက်တစ်ခုကျွန်တော်ဖန်တီးပြမယ်အမြန်နော်နောက်တစ်ခုဖန်တီးပြမယ်ဆိုတော့ဥပမာကျွန်တော်ဘာဖန်တီးမှာလဲဆိုတော့ဒါတစ်ချက် CSS ဆိုပြီးတော့ကျွန်တော်ပြရတစ်ချက်ကြည့်ထားလိုက်ကျွန်တော်နောက်တစ်ခုမော်ဒယ်တစ်ခုဖန်တီးရမယ်ဒီကောက်ကြရင်လဲ ဟုတ်ကောအန်ဒါကောလို့ CSS အလိုင်းဝါကိုဖြတ်ရတယ်ဒါပြတာအဲ့တော့ CSS ဆိုပြီးကလီးယားစက်ခွင်ခေါ်ပြီးရင် PHP ERDIS CSS ရအာတီဆန်မိတ်မော်ဒယ်ကျွန်တော်လိုချင်တဲ့မော်ဒယ်နိမ်းမျိုးပေးလိုက်မော်ဒယ်နိမ်းရဲ့ HTTP ဟက်ကီးပေါ့နော်ဟက်ကီးလို့ပေးရမယ်ဟက်ကီးလို့ပေးပြီးတော့ကျွန်တော် အဲ့တော့ဒီတာတချို့တွားထည့်မယ်ဒီတာတချို့ထည့်မယ်ဆိုကျွန်တော်ကဝတ်ကိုတစ်ချက်လွားအလွယ်နည်းနဲ့ကျွန်တော်အရင်ထည့်မယ် RUD RUD ဆိုပြီးတော့ RUD မှာကျွန်တော် gap ဆိုပြီးတော့ insert ကိုရလာခဲ့ဆိုပြီးတော့ISCRD insert ကိုရလာတယ်အဲ့ FUMCDR ဖြစ်တယ်ဒီပြင်ဟုတ်ပြီနော်အဲ့တော့မှာကျွန်တော်ကဘာတမှုတွေရှိလဲဆိုရင်
ဒီမှာဘာပြောမလဲဆိုတော့ MODM model DSTING testing 1 ရဲ့ပြီးရင် value နေရာမှာကြတော့ကျွန်တော်က MODM model DSTING testing 2ရဲ့ပေါ့နော်အဲဒါလာထည့်ထားပဲပြီးဒီမှာလာပြီးတော့ insert ချက်လောက်လိုက်ပါကျွန်တော်ဟူး insert ဆို enter ခေါ်လိုက်ဒါဆိုရင်ကျွန်တော်ဘာရမလဲ hacky table ကို browse လုပ်လိုက် model 1 testing model 2 testing လို့ပြရမယ်နော်မှတ်ကြကျွန်တော်နောက်ထပ် name ကိုကြတော့ model 2content model 2လို့ပြောလိုက်ထပ်ထည့်ရအောင်နော်ကျွန်တော်နှစ်ခုတုံးပြီးလောက်ရအောင်ပြီးရင်မှလာ enter ခေါ်လိုက် model 2ကိုထည့်ပေးလိုက်မယ်မှလာ browse လုပ်လိုက် model 2ရဲ့ model 2 content testing နောက်ခုထပ်ထည့်အောင်မယ်ကျွန်တော်က model 3ရဲ့ model 3 content စ okay ပြီးရင်ကျွန်တော် save ပြီးရင်မှလာ enter ခေါ်လိုက်မယ် apparent နေမယ်အားလုံး okay ဝါမယ် browse လုပ်လိုက်3မျိုးဖြစ်သွားတယ်အဲ့ဒါအောင်မှကျွန်တော်က hacky table တွေရတယ် hacky model တွေရတယ်အလုပ်လုပ်ချင်ပြီဒါဆိုရင်ကျွန်တော်ပြောရမလဲ hacky ကိုတစ်ချက်သွားလိုက်hacky မှာကျွန်တော်ကဒီဘောက်ထားမှာ hacky ရ model ကို extract လုပ်ထားတဲ့အတွက် model မှာပါတဲ့ all method တွေခြား method တွေပေါ့ကျွန်တော်သုံးနိုင်တဲ့ pattern တွေအကုန်ရှိပြီဒါအဲ့တော့ hacky ကိုလမ်းတုံးမယ်ဆိုကျွန်တော်ဒီမှာလာပြီးတော့ဒီကောင်ကျွန်တော်ခင်ဗျာပေါ့ကော route ဆိုပြီးတော့ကျွန်တော်ဥမာဆိုကြပါဆိုဒီလို get hack get hack ဝါ hacky ဆိုတဲ့get h လို့ပဲပြောလိုက်နော် get h ဆိုတဲ့ကောင်ပါလာ query stream မှာရလာရင် closure function တစ်ခု closure တစ်ခုကိုခေါ်မယ်အဲ့ close ရမှာမှာကျွန်တော်ဘာပြောရနေမလဲကျွန်တော်အခုဘာကိုတုံးတော့မအောင် hacky ကိုတုံးတော့မှာ hacky ကိုတုံးတော့မယ်ဆိုနံပါတ်1ကျွန်တော်ဘာလုပ်ပြရမလဲ hacky မှာကျွန်တော် name space သတ်မှတ်ပြီးရဖြစ်တယ်ကျွန်တော်ဒီကနေ use simple လုပ်မယ်နော် use ပြီးရင် app ထဲကဘာကိုတုံးမအောင် hacky 1 hacky ကိုတုံးမယ်လို့ပြီးရင်ကျွန်တော်ဒီမှာလာပြီးဘာလုပ်ပြလိုက်အောင်နေမလဲ dollar sign hack hacky hack x equal to ပြရရပါလဲ hacky 1 hacky ရရမှာ all ဆိုပြီးခေါ်မယ်ပြီးရင်လာပြီးတော့ for each နဲ့ loop ပတ်မယ် for each for each နဲ့ loop ပတ်မယ်ဘာလဲ hack hack ကိုဘာဖြစ်လဲ h အဖြစ်နော်ပြီးရင် h ရဲ့မှာကျွန်တော်ဘာအဖြစ်ထုတ်အောင်မယ်လဲ id on router dot sign h ရဲ့ title ကိုအဖြစ်ထုတ်လိုက်ပေါ့ဒါဆိုရင် title ထွက်လာမယ်နော်အဲဒါ get h ဆိုရဲကောင်လမ်းခေါ်ကြည့် gd get h enter ခေါက်ဒါဆိုရင် model testing 1ဆိုပြီးရလိမ့်မယ်အဲ့တော့ဘာမှအောင်မလုပ်လိုက်ရအောင်ကျွန်တော်က post model တစ်ခုဖန်တီးရဲ့ပြီးရင်အဲ့ model အတွက်ကျွန်တော်အသုံးပြုမယ် migration မှတ်မှန်တော့တခြားစေ migration နဲ့မှာဖန်တီးရဲ့ table နာမည်ပေါ့အဲ့ကောင်တော့မှန်ရမယ်သူ model ကအမြဲတမ်းတူနေနာမည်တူတဲ့ table ကိုရှာမှာနာမည်တူတဲ့ table ဆိုမဲ့ table name က plural ဖြစ်မယ် model name က singular ဖြစ်မယ်အဲ့ဒါလေးတော့တစ်ချက်ပဲအဲ့တော့ဒီတော့ပဲကျွန်တော်ပြောချင်တာမဲ့ဆိုလို့တခြားချင်းချင်းလုပ်ကြည့်ကျွန်တော်ပြောတော့လို့တခြားတဘောပေါက်မယ်စာအုပ်ထဲကလည်းဖတ်မယ် view တင်ကမ်းမှာလက်တွေ့လောက်တာလည်းကြည့်မယ်လို့ဒါလိုလိုလေးပဲနော်ကျေးဇူးများတင်ပါတယ်ဝိုင်ဖာကိုလာပါဆန်ဒီကိုတော့တော့အောက်ပါ